เกอารมณ์เนี่ยสาดในใจเลยแอปเปิลแอมพักนัทเอาหน้าเสน่ห์ไปเลยนี่สาดมาบีทีนี้มาเราจะนอรู้แอปเปิลนี่เนี่ยแอปเปิลวอชแอปเปิลเนี่ยไอโฟนอัตเตอร์ริโก้เมกซ์อัพยังไงพี่บ้าเลยปัตตมาโดนี่เนี่ยจะนอรู้แอปเปิลวอชซีวีเอลี่เนี่ยเมกซ์อัพไปจมาเลยจะนอรู้แอปเปิลนี่เนี่ยนี่สิแอปเปิลวอชยังว่ากางเกล้าอะคือส่วนเจเนอเรชันเอโก้ยาสีแก้วพี่บ้าเลยดีซีวีมาจะนอรู้นี่เนี่ยเมนกลีเนี่ยโอเปอเรชันพี่ดาวอัตติจ้าตียาวลบไปทับไปเออเมนกลีนี่เนี่ยกูอยากจะกูเป๊ะเชิงกลีพี่พิเศษในสุราบูเอเชียงาลูกลานาเรจีเซียมาลูเวอัตติจ้าพยพยาลูยาบับบีนั่นคือว่าดีซีวีมาจะนอรู้แอปเปิลนี่เนี่ยครับดีดัชเชนสุดเลยฟังเสียงที่กูเลยแทบไปทับไปเลยดีฟังเสียงก็จะช้ามาเลยสีบิดาลูรอจะนอรู้ลามาเปียวเนี่ยตุ้มยาดีกับฟงมาเยอะปะถ้ากันไหนมาตัวบ่าวพี่รอจะนอรู้แอปเปิลนี่เนี่ยตุ้มยาจะนอรู้เซ็งเหมือนเราโก้ดีไซน์เนี่ยโก้ฟังเสียงเนี่ยโก้เอเชียงาถ้าตาลูกหัวเซ็งเหมือนเราปะอะคือส่วนเราจะนอรู้เย่แอปเปิลว่าซีวีก็ตักข้าอัตุนันเนี่ยตียาลงต้องขามาเลยทำให้ไอเดียก็เสียหายไม่ใช่เลยส่วนมั้ยไอ้ตัวเลยเซ็งหมู่บ้านเนี่ยจะนอรู้อันนี้เนี่ยรู้ป่าวมุกกูแทบไปทับไปเลยขมย่านี่เนี่ยตีเอลงต้องขันเนี่ยรู้ป่าวมุกกูเลยเฉยในมาต้องยังส่วนเนาะเงี้ยก็ติงเงี้ยติงชาวต้องอยู่ไปแล้วรู้ป่าวมุกกูเป๋เฉยมาต้องอยู่อันนี้สุดแล้วกูว่ากูตัดเฉยจีบวะนั่นสิลีนายมาข่าวว่าขมย่ารู้เย่ติงชาวด้วยขอลีกองหลังรู้ตั้มเมลมาเล่าไปทับไปพี่ไปดีแอปเปิลว่าซีรีส์กูเนาะจะนอรู้ GPS ฟังเสียงส่วนเองต้องอย่ากูจะกูซีนี้เนี่ยมีอะไรบ้างจะโชว์เจนเนี่ยขมิ้นอะไรด้วย$249ในยามเอ Apple Watch SE ซีรีส์กูจะนอรู้เอาคุ้มไม่สับปีบ้างไหมที่กองนี้จะงูรู้จะนอรู้ติดชุดชุดติดเปลี่ยวเดียร์มาชิวอาชีพน้องเปลี่ยวอันนี้จะนอรู้ที่เนี่ยมาตั้งแต่ยังจะน่ากันรู้ Apple Watch Ultra ด้วยกองนี้พี่บ้างเลยอาชีพอันนั้นคือว่ารู้พี่ซีมีอะไรนู้นชิช่องเทท่าละดี Apple Watch Ultra มาปุ่มก้อนหมุนเนี่ย GPS แทบไปทับไปแล้วตอนเรามาแล้วเปลี่ยวอันนี้ส่วนเลยใส่บูจามาดูบ้างจะนอรู้ Apple Watch Ultra มา86 decimal ရှင်ကုသမားရဲ့အတွက်လည်းကျွန်တော်တို့ Apple Watch Ultra ကရေအနက်ကိုတိုင်းတာလို့ရတဲ့ function အပြင်ရေအောက်မီတာ40အထိကိုပတ်သွားလို့ရပါတယ်။အဲ့ထက်ကြော်ရင်တော့ခင်ဗျားတိုင်းနဲ့ခင်ဗျားခံမော့ဗျာ။ကျွန်တော်တို့မှလည်းအဲ့အတွက်အမခံမပေးထားပါဘူး။အခုဆိုရင်ကျွန်တော်တို့ Apple Watch ကကုန်းမမာနေမဟုတ်ဘူး။ရေအောက်မှာပါအသုံးပြုလို့ရအောင်လုပ်ပေးထားပါတယ်။နောက်တနည်းနည်းလောက်ဆိုရင်တော့လေထဲရောက်နေတဲ့ခင်ဗျားတို့တော့ပါလုံးနိုင်မယ်လို့ထင်ပါတယ်။နောက်ဆုံးပြောလို့ရတာမဟုတ်ဗျာ။ကျွန်တော်တို့ကမထင်မထင်သလိုအကာလာထိပါတပ်ဖို့စဉ်းစားထားပါတယ်။ဒီ Apple Watch Ultra ကိုတော့ကျွန်တော်တို့$299နဲ့ရောင်းချပြောင်းမယ်ဖြစ်ပါတယ်။နောက်တစ်ခုအနေနဲ့တော့ကျွန်တော်တို့ AirPods Pro Version 2နဲ့ mix up ပေးကြပါမယ်ဒီကောင်လေးကတော့ဒီနေ့မှာ AirPods ကနေပဲအတန်တိုးအတန်ချဲလို့ရအောင်လှုပ်ထားပြပါတယ်တခါအတွင်းလည်း6နိုင်အထိခံအောင်လှုပ်ထားပြပါတယ်6နိုင်လောက်ဆိုရင်ရပြီလေဗျာနော်ခင်ဗျားတို့နားကလည်း6နိုင်အထိတချင်းစားလိုက်နားထားမှာလည်းအဆင်မပြေဘူးလေပြီးရင်တော့ခဏနားပြီးတော့အားလေးပြန်သွင်းလိုက်ပေါ့ case ကိုလည်းနောက်ထပ်နိုင်30အထိအတွင်းပေးလို့ရအောင်လှုပ်ပေးထားပါတယ်ပြီးတော့ AirPods ပျောက်သွားရင်လည်းဖုန်းကနေပြီးတော့အလံပေးလို့ရအောင်လည်း speaker တိတိလေးထည့်ထားပြပါခဏခဏမိတတ်တဲ့ခင်ဗျားတို့အတွက်လည်းအဆင်ပြေတာပေါ့ဗျာဒါပေမဲ့မြန်မာနိုင်ငံက 1BS ပေါ်မှာပျောက်သွားရင်တော့ရှာမနေပါနဲ့အဲ့ဒါဆိုရင်တော့ပါသွားပြီလို့ပဲမှတ်လိုက်ပါဒါအပြင်ကျွန်တော်တို့အနေနဲ့ခက်မှတ်မဲ့ feature လေးတစ်ခုကိုလည်းထပ်ထည့်ပေးထားပါသေးတယ်အဲ့ဒါကတော့ဖုန်းရဲ့ face ID နဲ့ကိုယ့်ရဲ့နားကို scan ပြီးတော့ခင်ဗျားရဲ့နားနဲ့ live ဖြစ်တဲ့အတန်ကိုထုတ်လွှင့်ပေးတာပဲဖြစ်ပါတယ်ဒီ function တွေအကုန်လုံးကိုလိုချင်နေဆိုရင်တော့ခင်ဗျားတို့အနေနဲ့$249တော့လိုပါတယ်။ကဲနောက်ဆုံးအနေနဲ့အားလုံးမျှော်လင့်ဆောင်စားနေကြတဲ့ကျွန်တော်တို့ရဲ့ iPhone 14 series လေးကို mix up ပေးချင်ပါတယ်။ဒီနေ့မှာတော့ကျွန်တော်တို့ iPhone 14ကို iPhone 14, 14 Plus, 14 Pro နဲ့ 14 Pro Max ဆိုပြီးတော့၄မျိုးထုတ်ထားပါတယ်။ Screen size အနေနဲ့ကလည်း iPhone 14က 6.1 inch ကျယ်ပြီးတော့ iPhone 14 Plus ကတော့ 6.7 inch ရှိပါတယ်။ Design အနေနဲ့ကလည်းပိုပါပြီးတော့ကြည့်လိုက်တာနဲ့ဘာမှအထွေထွေတူတူပြောစရာမရှိပါဘူး။လုံးဝကိုအရင်ကအတိုင်းပါပဲ။ဘာလို့လဲဆိုတော့ကျွန်တော် App အနေနဲ့ user တွေအပေါ်ထားတဲ့အချက်ကလည်းအရင်အတိုင်းပဲမှုလို့ပါ။အခြားမပြောင်းတဲ့နေရာတွေလည်းအများကြီးပဲရှိပါတယ်။ဒါပေမဲ့ battery ကိုတော့ကျွန်တော်နည်းနည်းလေးပိုကြည့်အောင်လုပ်ထားပေးပါတယ်။အဲ့တော့တရက်စာ၃မိုးအတွက်ပိုအဆင်ပြေသွားတာပါဗျာ။နောက်ပြီးတော့ chipset ကိုလည်းကျွန်တော်တို့အရင်နှစ်ကလိုပါပဲ A15 လေးပဲပြန်ထည့်ပေးထားပါဗျ။အဲ့ဒါကလည်းကမ္ဘာမှာအကောင်းဆုံး chipset ပဲလေဗျာနော်။အကောင်းဆုံးထက်ပိုကောင်းအောင်လုပ်နေတာဆိုလို့ကျွန်တော်တို့ app ပဲရှိရလိမ့်။မဟုတ်လို့ရှိရင်လည်းကျွန်တော်တို့မနှစ်ကထုတ်ထားတဲ့ဟာလေးတွေကလွတ်ပြရမှာဆိုလို့ပါ။ iPhone 14နဲ့ 14 Plus မှာအရင်နှစ်ကနဲ့အကုန်တူနေလို့စိတ်မပူပါနဲ့။ internet မရှိတဲ့နေရာမှာတော့ satellite နဲ့ချိန်ပြီးတော့ emergency call လုံးဆောင်ရရမယ့် feature အသစ်လေးတစ်ခုကိုထည့်ပေးထားပါလိုက်။ဒါပေမဲ့အဲ့ feature အသစ်မှာ extra service charge ကောက်မဲ့အားနည်းချက်တိတိလေးတစ်ခုတော့ရှိပါမယ်။ဒါပေမဲ့လည်းစိတ်မပူပါနဲ့ကျွန်တော်တို့က user တွေကိုနှစ်နှစ်တော့ free pay သုံးပါပါ။အဲ့နှစ်နှစ်ပြီးတော့မှ extra charge လေးကိုမတိမတားလေးကောက်ပါမယ်ဗျာ။ဟေးဟေးကျွန်တော်တို့ iPhone 14ကို$299နဲ့ရောင်းချပေးမှာဖြစ်ပြီးတော့ iPhone 14 Plus ကိုတော့$899နဲ့ရောင်းချပေးမှာဖြစ်ပါတယ်။ထပ်ပြီးမိတ်ဆက်ပေးချင်တာကတော့အရေးတကအရေးကြီးဆုံးဖြစ်တဲ့ကျွန်တော်တို့ရဲ့ iPhone 14 Pro Series ပဲဖြစ်ပါတယ်။ကျွန်တော်တို့ရဲ့ Pro တမိုင်းတစ်လျှောက်ကိုအကြီးမားဆုံးပြုပြင်ပြောင်းလဲမှုကြီးပြုလုပ်လိုက်ပါပြီ။ကျွန်တော်တို့ရဲ့ iPhone 14 Pro မှာ Samsung ကပြောပြောနေတဲ့ Notch ကြီးမရှိတော့ပါဘူး။ကျွန်တော်တို့ရဲ့ design တွေကိုတစ်ချက်ရှင်းလိုက်ပါ။ဘယ်လိုနေလဲ။မိုက်တယ်မလား။ပြန်စဉ်းစားကြည့်ရော်လေလေ notch မရှိရင်နှစ်ဖူးပြောင်းနေလို့နဲ့ကြည့်မကောင်းမြင်ဘူးဗျအဲ့ဒါနဲ့ကျွန်တော်တို့ notch နေရာမှာ dynamic island ဆိုပြီးထည့်လိုက်တယ်ဗျအရှင်းဆုံးပြောရရင်တော့ကျွန်တော်တို့ notch မဖြောက်တတ်လို့အဲ့နေရာမှာအမဲကွက်လေးလုပ်ပြီးတော့ dynamic island ဘာညာဆိုပြီးတော့ကျွန်တော်ထည့်လိုက်တယ်ဗျကျွန်တော်တို့ရဲ့ Dynamic Island ကပုံစံမျိုးမျိုးနဲ့အကြီးအသေးလိုတလိုပုံစံပြောင်းလို့နိုင်တော့ဘာလို့မှ Not ဆိုပြီးတော့သတိမထားမိတော့ဘူးပေါ့နော်ကျွန်တော်တို့ရဲ့ Dynamic Island ကဖုန်း function တွေအကုန်လုံးကိုတနေရာထဲမှာစုပြီးတော့အသုံးပြုရလွယ်အောင်လုပ်ပေးထားပါဖြစ်ပါတယ်တကယ်လို့အသုံးပြုလို့အဆင်မပြေဘူးဆိုရင်လည်းကျွန်တော်တို့အပြောင်းလဲလေးနည်းနည်းလုပ်ပြီးတော့နောက်နှစ်မှာနာမည်အသစ်နဲ့လာထက်ရောက်မိမယ်ဗျာဘယ်လိုပဲဖြစ်ဖြစ်အပြောခံနေတဲ့ဘဝကနေပြီးတော့ဒီတစ်ခေါက်တော့လုပ်ပြီးလို့ထင်ပါတယ်ဒါတော့တောင်ကိုရီးယားအကောင်ကခောက်လို့ရရင်သူ့ကိုအကြောင်းကြားပါဆိုပြီးတော့လာညှော်နေသေးရဲ့ဗျာဒါ့အပြင်ကျွန်တော်တို့ iPhone 14 Pro မှာ A16 Bionic chip အသစ်ကိုထည့်ထားပေးပါတယ်ဒီ A16 Bionic chip က A15 နဲ့တိတ်မကွာတော့နောက်ရှင်ချက်ကိုတော့ကျွန်တော်တို့ A13 နဲ့ဘာမှမ
သိတဲ့ nearest computer တခုနဲ့နှိုင်းရှင်လိုက်ပါလေအနည်းဆုံးတော့လူချိန်တာပေါ့ဗျာဒါပေမဲ့အထင်မှန်လဲပါနဲ့ခုနကအကောင်းဆုံးလို့ကျွန်တော်တို့ပြောခဲ့တဲ့ A15 ကိုလောင်ကြော်ပြီးတော့ကျွန်တော်တို့ဒီတပွဲထဲမှာပဲအကောင်းဆုံး chipset 2မျိုးကိုထုတ်ပြနိုင်ခဲ့ပါတယ်ကျွန်တော်တို့ Apple product ကို Apple ကပဲပြန်ကြောင်းနိုင်မယ်ဆိုတဲ့အတိုင်းပါပဲဒါမှ user တွေရွေးချယ်ဖို့ choice များများရှိမှာပေါ့ဗျာဒီထက်ပိုစေးကြီးတာလိုချင်နေဆိုရင်တော့ကျွန်တော်တို့မှာ iPhone 14 Pro Max ဆိုတာလည်းရှိပါသေးတယ် iPhone 14 Pro Max မှာတော့ပိုကောင်းတဲ့ camera 48 megapixel ကိုကျွန်တော်တို့ပြည့်ထည့်ပေးထားပါတယ် sensor size ကလည်း 13 Pro Max က 65% ပိုကြီးပါတယ်ဘာလို့ဆိုလို့လဲဆိုတော့ကျွန်တော်လည်းအတိအကျမသိပါဘူးနောက်ပြီးတော့ကျွန်တော်တို့အစ်စ်ထည့်ပေးထားတဲ့ 2x photo ကလည်းကျွန်တော်တို့ software နဲ့ပဲဂျင်းထည့်ထားတာပါကျွန်တော်တို့ရဲ့ iPhone 14 Pro ကို$999နဲ့ရောင်းချပြောင်းမှာဖြစ်ပြီးတော့ iPhone 14 Pro Max ကိုတော့$1099နဲ့ရောင်းချပြောင်းမှာဖြစ်ပါတယ်အရောင်ပိုင်းကတော့ထုံးစံတိုင်း iPhone 14 Pro Max ကမှတန်းတည်စီမဲ့အရောင်သစ်ဖြစ်တဲ့ Deep Purple လေးကိုထုတ်ထားပေးပါတယ်ဘယ်လိုနေလဲခင်ဗျားတို့ရောဒီ Deep Purple လေးကိုဝယ်ဖို့ ready ဖြစ်ပြီလား ready မဖြစ်သေးဘူးဆိုရင်လည်းကျွန်တော်တို့နောက်နေ့ iPhone 15 ကြမှာအရောင်သစ်လေးနဲ့ပြန်လာခဲ့ပါမယ်ဘိုင်ဘိုင်